မင်္ဂလာပါရှင်ဆန္ဒသင်္ကပတ်သက်တစ္ဆေပေးတီစာဖြစ်တဲ့နှီးပညာရေးဝန်စီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ခုပထမဆုံးတစ္ဆေပေးမယ့်ကြောက်ရွာကတော့ NASA ရဲ့ James Webb Agatha Radio Telescope ကျယ်သိများကိုလှည့်ပတ်နေတဲ့ကျန်းသင်းတွေ့ရှိတယ်ဆိုတဲ့အကြောင်းကိုတင်ဆက်ပေးသွားပါမယ် America အမျိုးသား Agatha Agency NASA ရဲ့ James Webb Agatha Radio Telescope ဟာကျယ်သိနှစ်စင်းကိုဗဟုပြုလှည့်ပတ်နေတဲ့ဂျိုးနှစ်စင်းကိုရှာရှာပါပါရှာဖွေတွေ့ရှိထားပါတယ်နျူကလ িয়ার လောင်စာကုန်ခန်းသွားပြီဖြစ်တဲ့ကျယ်သိများနေ့မှာတည်ရှိနေတဲ့ဂျိုးအနေငယ်ကိုသာသိပ္ပံပညာရှင်တွေကရှာဖွေတွေ့ရှိခဲ့မှုကြောင့်သိရပါဗျ။ James Webb Agatha Radio Telescope ကရှာဖွေတွေ့ရှိထားတဲ့အဆိုပါဂျိုးစနစ်နှစ်ခုကို WD1202-232 နဲ့ WD2105-82 ရဲ့လို့အမေရိကန်သိပ္ပံပညာရှင်တွေကအမည်ပေးထားပါဗျ။ဒီဂျိုးနှစ်စင်းနဲ့သူတို့ဗဟုပြုလဲပတ်နေတဲ့မိခင်ကျဲများအကြာအကွာဝေးတွေဟာနေနဲ့ကဘာကြာအကွာဝေးရဲ့ 17.5 ဆနဲ့ 34.5 ဆအတီးတီးရှိတယ်လို့သိရပါတယ်။1990ပြည့်နှစ်ကာလတွေကစပြီးတော့လက်ရှိအချိန်ထိနိုင်ငံကနက္ခတ္တယူပသိပ္ပံပညာရှင်တွေဟာနေအဖွဲ့စည်းပြင်ပဂျိုးပေါင်း 9,000 ကျော်ကိုရှာဖွေတွေ့ရှိခဲ့ပြီးဖြစ်ပါတယ်။WD1202-232 နဲ့ WD2105-82 ဆိုတွေကို James Webb ရဲ့ MIR ကင်မရာစနစ်နဲ့ရှာဖွေတွေ့ရှိခဲ့ပါတယ်။ဆက်လက်ပြီးတော့နောက်ထပ်တစ်ပုံအနေနဲ့ Portrait ကာဇာဂျိုးများချက်ပြပြပုံစံရှိတယ်ဆိုတဲ့အကြောင်းကိုတင်ဆက်ပေးတော့ပါမယ်။စတင်ဖွဲ့သည့် portrait ကသာကပ္ပာချိုဟာဆက်လုံးပုံသဏ္ဍာန်မျိုးမဟုတ်ပဲနဲ့ချက်ပြပြပုံစံမျိုးရှိနေနိုင်ခဲ့တယ်လို့သိပ္ပံပညာရှင်တွေရဲ့အဆိုကိုကိုးကားပြီးတော့ဖေဖော်ဝါရီ4ရက်သတင်းတွေမှာဖော်ပြထားပါတယ်။စတင် portrait ကသာဂျွန်ဂဲရီဟာဆက်လုံးပုံချိုကပ္ပာများဖြစ်နေနိုင်တယ်လို့သိပ္ပံပညာရှင်တွေကရှင်းရခင်ကယုံကြည်ခဲ့ကြပါတယ်။ပြည်ထောင်နိုင်ငံလန်ကက်ရှိုင်းမန်တက္ကသိုလ်ကသိပ္ပံပညာရှင်တွေကကျယ်များဝန်းကျင်မှာရှိတယ်တန်ွေတိတ်တိုင်များတွင်ကျယ်ရီဖွဲ့သည့်ဖြစ်ပေါ်လာပုံကိုကွန်ပျူတာဆံပြုပုံစံတွေနဲ့လေ့လာခဲ့ကြပါတယ်။ဒီလေ့လာချက်တွေကနေပေါ်ထွက်လာတဲ့ရှားလက်တွေရာဂျိုးတွေအနေနဲ့ဆက်လုံးပုံသဏ္ဍာန်နဲ့ပေါ်ထွက်လာမဲ့အစားချက်ပြပြပုံစံနဲ့ပေါ်ထွက်လာခြင်းဖြစ်တယ်လို့ဖော်ထုတ်တွေ့ရှိခဲ့တာပဲဖြစ်ပါတယ်။ယနေ့ခေတ်နေအဖွဲ့သည့်တွင်းမှာရှိတဲ့ဂျိုးတွေဟာဝေယိုးစုံမြေတွေမှာဒီဂရီအနည်းငယ်များပြားချက်ဆက်ဖြစ်နေပေမဲ့စတင်ပေါ်ထွက်ကာစားဂျုံငယ်တွေကတော့90ရာခိုင်နှုန်းထိချက်ပြပြပုံစံရှိနေနိုင်တယ်လို့သိပ္ပံပညာရှင်တွေကပြောပါတယ်။ဂျိုးတစ်စစ်ရဲ့စတင်ထွက်ပေါ်ကစားအဆင့်ဟာ2ပေါင်တသန်းနဲ့5သန်းကြားထိရှိတတ်တယ်လို့သိရပါတယ်။ဆက်လာပြီးတော့နောက်ဆုံးကြောင်ရာအနေနဲ့ NASA ရဲ့ Space Shuttle ကို SpaceX ကုမ္ပဏီလွှတ်တင်မယ်ဆိုတဲ့အကြောင်းကိုတင်ဆက်ပေးသွားပါမယ်။အမေရိကန်ပြည်ထောင်စုအခြေစိုက် SpaceX ကုမ္ပဏီဟာအမေရိကန်မျိုးသားအာကာသအေဂျင်စီ NASA ရဲ့သမုဒ္ဒရာလေးလာရေးဂျိုးတုတစ်စင်းကိုဖေဖော်ဝါရီ6ရက်မှာလွှတ်တင်တော့မယ်လို့သိရပါတယ်။ Space လို့အမည်ပေးထားတဲ့သမုဒ္ဒရာလေးလာရေး NASA ဂျိုးတုကို Falcon 9ဒုံးပျံနဲ့ Cape Canaveral ရဲ့အာကာသစကန်ကနေတစ်စင်းလွှတ်တင်မှာပဲဖြစ်ပါတယ်။ Falcon 9ဒုံးပျံဟာ Space ဂျိုးတုကိုကမ္ဘာမြေအထက်အမြင့်ပိုင်း420ကျော်မှရှိတဲ့ပတ်လမ်းပေါ်ကိုပို့ဆောင်ပေးမှာပဲဖြစ်ပါတယ်။လွတ်တင်ပြီးချိန်မှာ Space Shuttle ဟာစူဇန်လေးလာရေးစနစ်၃ခုနဲ့ကမ္ဘာသမုဒ္ဒရာများရဲ့အခြေအနေကိုလေ့လာဆောင်ကြည့်မှာပဲဖြစ်ပါတယ်။ SpaceX ကုမ္ပဏီဟာယခုနှစ်တနေတာအတွင်းအာကာသမစ်ရှင်ပေါင်း144ခုထိကိုလွတ်တင်ဖို့စီစဉ်ထားပါတယ်။ယခုနှစ်ဇန်နဝါရီတလထဲမှာပဲ SpaceX ကုမ္ပဏီဟာမစ်ရှင်ပေါင်း10ခုထိကိုလွတ်တင်နိုင်ခဲ့ပါတယ်။ဒီပတ်ရဲ့နေပညာရေဝန်စီစဉ်ကိုတော့လောင်းနေပဲရနာပြသည်ရှယ်နောက်သတင်းပတ်တွေမှလည်းအစားစိတ်ဝင်စားဝယ်ကောင်းတဲ့စာအုပ်တွေကိုတင်ဆက်ပေးသွားအောင်မှာဖြစ်လို့စောင့်မျှော်ကြည့်ရှုကြဖို့ဖိတ်ခေါ်ရင်းနဲ့နှုတ်ဆက်လိုက်ပါတယ်ရှယ်